ဒီနေ့ဒီနေ့ဆိုတော့နည်းနည်းအားလိုက်ရကလေးမှာကျွန်တော်ဒီတောင်ကြီးမြို့အရှိဘက်မှာရှိတဲ့တောင်ကျော်ကြီးပေါ်မှာကျွန်တော်ငှက်ရိုက်ဖို့ရောက်ရှိနေတာဖြစ်ပါတယ်။အပလနွေရာသီဖြစ်တဲ့အတွက်တရွက်တွေကျွေးပြီးတော့ဒီမှာတက်တော့ကတော့နည်းနည်းလေးအရွက်တွေနေပြီးတော့ခိုင်းနေများတာပေါ့နော်။အဲ့တော့နွေရာသီမှာရှိတဲ့ငှက်ကလေးတွေပေါ့ဒေသငှက်တွေပဲအများဆုံးတွေ့ရတယ်။ ပုဂ္ဂလုံတွေတွေ့ရတယ်နောက်ပြီးတော့စားကလေးအရွယ်နောက်ပြီးသူ့ရတဲ့ငှက်ကလေးတွေပေါ့နော်အဲ့ဒါလေးတွေကိုအများဆုံးတွေ့ရပါတယ်ကျွန်တော်ရိုက်ထားတဲ့ပုံလေးတွေတင်ပြပါမယ်အခုအချိန်မှာတိရွက်တွေကိုအတိုက်လုပ်ပြီးတော့ပျော်ရွှင်စိတ်တွေပေါ့နော်ပျော်ရွှင်စိတ်လိုမျိုးခါချင်းလိုမျိုးအကောင်လေးတွေရှိတယ်အဲ့ဒီခါချင်းလေးတွေကိုလာစားတဲ့ငှက်ကလေးတွေကိုအများဆုံးတွေ့ရတယ်ဗျာအဲဘယ်လိုပ
ကျွန်တော် ခု ရောက် နေတာ ကတော့ တောင်ကြီး မြို့ ရွှေမုတ်တော် ဇေဒီ တောင်ကုန်း ဘက်မှာ ဖြစ်ပါတယ် ငှက်ကလေး နွေရာသီမှာ တွေ့ရတဲ့ နွေရာသီမှာ တောင်ကြီး မှာ တွေ့ရတဲ့ ငှက်ကလေးတွေကို ရိုက်နေတာ ဖြစ်ပါတယ် အခု ကျွန်တော် နှာခေါင်းစီး တက် အမဲ တက် ထားတဲ့ အကြောင်းကား ငှက်ကလေးတွေက လူရဲ့ မျက်နှာကို သူတို့က အရန် ကြောက်တာ ပေါ့ နော် အဲ့ဒါကြောင့်မလို့ လူလို မျိုး တက် ထားတာ အဲ့ဒါဆို သူတို့ အနာ အထိ နည်းနည်း ကတ် လို့ ရတယ် အမှန်တော့ ကျွန်တော် အုတ်ထုတ်ပါ ဆောင်း အောင်ပါ ဒီ တစ်ခေါက် အုတ်ထုတ်က မိကျန်နေတယ်လို့ တော့ချက်ဒီကျွန်တော်အခုရှိရနေတော့ချက်တကောင်ကျွန်တော်ခေါင်းမော်လည်းဖြတ်ပြီးတော့ပြန်လာတယ်အဲအဓိကဘာဖြစ်လို့ဖျားစီရီတွေရှိတဲ့အဲတောင်ကုန်းမှာလာရရတယ်လဲဆိုတော့နံပါတ် 1 ချက်ကငှက်တွေကိုလေးခွန်းနဲ့လာလာပြစ်တဲ့လူတွေကဒီဖုန်ကြီးတွေရှိတဲ့နေရာသားဆိုသူတို့ကမပြစ်ကြဘူးဖုန်ကြီးတွေကလည်းသူတို့မပြစ်ဖို့ပြောပြတာပေါ့နော်အဲကျွန်တော်နောက်မှာတွေ့နေရတဲ့အပင်ကဒါချယ်ရီပင်ကြီးတွေပေါ့နော်အရွက်တွေထွက်နေပြီအသီးတွေအများကြီးသေးနေပြီအဲ့ဒီအသီးလေးတွေကိုလာပြီးတော့ဟိုငှက်ကလေးတွေကဟိုကလုံငှက်တွေများတာပေါ့နော်နောက်ငှက်တိတိလေးတွေပါသေးတယ်ကျွန်တော်အခုရိုက်ပြပါမယ
to call. Inama, the penny, Naji Shire, Nadile, Naji Shibane. Tan Yu Bang had you double yara, Wadana Bare to Tramanara, Tinia, Wulaya Javane. At the charm you are, ya, basically, let Tan Yu with Yamasu, eh? Tishin me de Serima, Sawya Dima, Nadi Yampo Bare, double Nayako, Tano. ကျွန်တော်ဟိုအကြံပြုပါတယ်။တော့အားတဲ့အချိန်တွေမှာဘာဖြစ်လို့ဒီတောင်တွေပေါ်မှာတက်ပြီးတော့ငှက်လာရိုက်နေရလဲဆိုတဲ့အခါကျတော့အကျိုးကျေးဇူးတွေရှိလို့တမတ်တစ်ချက်ကကျွန်တော်လမ်းနေတော်တော်ရှောက်ဖြစ်တယ်။အခုလိုကင်မရာကြောဝေးကိုလွယ်ပြီးတော့အဲတောင်တွေပေါ်တက်လိုက်တက်ပြီးနေအောက်ကိုသွားလိုက်ပေါ့နော်။ဒုတိယတစ်ချက်ကကျတော့ကျွန်တော်တို့ကကျွန်တော်များများကစကရင်တိုင်းနေများကြတာပေါ့နော်။ဖုန်းကြည့်လ
ကျွန်တော်တို့ဆန့်ကြည့်တော့မျိုးလုံးအတွက်လည်းကောင်းတယ်တတိယတစ်ချက်ကအသက်တွေကိုတော်တော်လေးကိုလေကောင်းလေတက်တတိယတစ်ချက်ကလေကောင်းလေတက်နေအများကြီးရှုပ်ဖြစ်တာပေါ့နော်အဲတော်တော်လေးကိုတန့်စင်တဲ့လေတွေရံကုန်ကျွန်တော်ရံကုန်မှာမွေးတဲ့လူပါဒါပေမဲ့ရံကုန်မှာရှူဝါတဲ့လေနဲ့တောင်ကြီးမှာရှူဝါတဲ့လေနဲ့တော်တော်ကိုမတူဘူးဗျဒီမှာကအသက်ရှူတော်တော်ဝါတယ်လေတက်တယ်လို့ပြောရမှာပေါ့ အဲ့တော့တတိယတစ်ချက်ကတန့်စင်တဲ့လေတွေကိုတော်တော်လေးရှူဖြစ်တယ်။နောက်ပြီးငှက်ဓာတ်ပုံလေးတွေရရတဲ့တော်တော်လေးကိုစိတ်ချမ်းသာတယ်ဗျ။တက်ပင်လေးကိုလည်းချစ်တတ်တယ်။ငှက်ကလေးတွေကိုလည်းပို့ပြီးချစ်တတ်လာတယ်ပေါ့။အဲ့အတွက်ကြောင့်ကျွန်တော်အားတဲ့အချိန်တိုင်းမှာအခုလိုဓာတ်ပုံရိုက်ဖြစ်နေတာဖြစ်ပါတယ်။